creative code
use git from git bash only လို့ပြောတယ်အဲ့ဒါဘာလဲဆိုတော့ဒီ git ကနေ support ပေးတာရဲ့ terminal bash လေးတစ်ခုသူကပေးလိုက်မယ်အဲ့ terminal bash ထဲမှာပဲကျွန်တော်တို့ကသုံးလို့ရမယ်ဟုတ်ပြီနော် okay အဲ့လိုမှမဟုတ်ပဲနဲ့နောက်တစ်ခါကျတော့ git from the command line and also the third party software အဲ့ဒါဘာပြောလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ရှိပြီးသား command line service တွေကိုသူကဟို git နဲ့ပတ်သက်တဲ့ဟာလေးကိုသွားသွားထည့်ပေးရမှာဟုတ်ပြီနော်ဒါက recommend ပေးရတဲ့ဟာလေးဒါလေးကိုယူလိုက်ရတယ်မိတ်ဆွေတို့ကဒီအောက်ဆုံးဟာကိုယူလိုက်ရတယ်ဒါကိုယူလိုက်ရတယ်ဒီနောက်ခုတွေကဘာကွာလဲဆိုတော့ဒီအောက်ကဟာကျတော့ကျွန်တော်ဒီ window နဲ့ပတ်သက်တဲ့ဟာတွေမှာမှာသူကတချို့ window နဲ့ပတ်သက်တဲ့ဟာတွေရဲ့ command တွေကို override လုပ်လိုက်မှာသူတို့ပြောင်းလဲပေးလိုက်မှာဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ save ဖြစ်အောင်တောင်းရင်လည်းဆိုတော့ဒီအလဲဟာလေးယူဒါမှမဟုတ်အဲ့လိုမဟုတ်ပဲနေမိတ်ဆွေတို့ကပြောင်းလဲပါမဖြစ်ဘူး key နဲ့ပတ်သက်တဲ့ဟာကိုကိုကနောက်ပိုင်းလုံးဝ share တော့မှာဆိုတော့ကျွန်တော်ဒီအောက်ဆုံးဟာကိုယူဟုတ်ပြီနော်အဲ့ဒီနောက်ခုယူလဲလို့ရတယ်ဒီနောက်ခုယူပြီးတော့ကျွန်တော် next name ပြီးတော့ channel သူယူပေးတဲ့ဟာတွေအားလုံးကိုတော့မိတ်ဆွေတို့next name လာခဲ့လိုက်သူ default setting အနေနဲ့ထားပြီး next name လာခဲ့လိုက်ဘယ်နေရာမှာပြောင်းမလဲဆိုတော့ဒီနေရာလေးပေါ်လာပြီဆိုကျွန်တော်ရွေးပေးရတော့မယ်ဒီနေရာမှာကျွန်တော်ဘာကိုတောင်းရင်လဲဆိုတော့ကျွန်တော်ရွေးပေးရတော့မယ်အဲ့မှာ vim လို့ပါတော့အများကြီးရှိတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒီ visual studio code as default editor ဆိုရွေးပေးလိုက်ဟုတ်ပြီနော်ကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ကျွန်တော်ဒီ code structure လုံးမှာကျွန်တော်ဒီ vs code ကိုပဲကျွန်တော်တောင်းအောင်မှာဒီ vs code နဲ့ကျွန်တော်တို့ဒီ vs code မှာပါတဲ့ terminal ဒီ terminal ကိုကျွန်တော်တောင်းအောင်အဲ့ဒီအောက်ကတာမီနေအဲ့တာမီနေကနေတုံးကျွန်တော်တို့ကဒီ git and github test course ကိုကျွန်တော်လုပ်ပြပါမှာအဲ့တော့ကျွန်တော်တို့ကအဲ့ဒါကိုယူရခြင်းဖြစ်ပါတယ် okay အဲ့ဒါကိုယူလိုက်လို့ရှိရင်ကျွန်တော်တို့ဘာကို next set နေပါမှာဆိုလို့ရှိရင် तू ကဘာဖြစ်မလဲဆိုတော့ဒီ installation ပြီးသွားမှာပဲနောက်ဆုံးကြတယ်ဟုတ်ပြီနော် installation ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးဘာလုပ်ရမလဲဆိုတော့ဆန်းတင်ပါတယ်ကျွန်တော်ဒီ install လုပ်ထားလားမလုပ်ထားလားဆန်းတင်ပါတယ် okay install လုပ်ထားလားမလုပ်ထားလားဆန်းရတဲ့ command ကအားလုံးတူတူပါပဲဟုတ်ပြီနော်ကျွန်တော်ဒီ mac os ကောဒီ linux သမားတွေရောအကုန်လုံးဒီ window သမားတွေအကုန်လုံးတူတူပါပဲကျွန်တော်ဒီ terminal လေးကိုဖွင့်လိုက်ပါဟုတ်ပြီဒါကတော့ကျွန်တော်ဒီ linux တို့ mac တို့မှာ terminal ဖွင့်ရတာကတော့ရှင်းပါတယ်ဒါပေမဲ့ဒီ window သမားတွေကတော့ဘယ်ကဝင်ရမလဲဆိုတော့ဒီအောက်ဆုံးမှာ window ဆိုတဲ့ပုံစံလေးရှိတယ်အဲ့ဒါလေးနှိပ်လိုက်ပြီး cmd ဆိုပြီးနှိပ်လိုက်ပြီး enter ခေါ်လိုက်အဲ့ဆိုလို့ရှင် cmd လေးကြာလာပါလိမ့်မယ်နောက်ခံအမဲရအောင်နဲ့စာရေးရေးထားလိုက်ဟုတ်ပြီနော်အဲ့ဒီနေရာမှာကျွန်တော်တော့စမ်းရပါတယ်ဘယ်လိုစမ်းရလဲဆိုတော့ gid git ပြီး space bar ချာပြီး minus minus ပြီး ver assign version အဲ့တော့ dual ဒီမှာဒီလိုမျိုးလေးပြရပါမယ်အဲ့လိုမှမဟုတ်ဘူးနဲ့တခြား git ကိုမသိဘူးလို့ပါဘူးပြနေပြီဆိုလို့ချင်းဒါကကျွန်တော်တို့ git ကို install လုပ်တာလွဲနေပါပြီကျွန်တော်ပြောတဲ့အဆင့်ကိုပြန်ကြည့်ပြီးနောက်တစ်ခါပြန်လုပ်ပေးပါ okay လုံးဝမရအောင်ဆိုရင်ကျွန်တော်လာမေးနိုင်ပါတယ်ဟုတ်ပြီနော် okay wait ဒီလိုမျိုးရပါပြီလို့အဆင့်ပြွားရဲဆိုတော့ဒါ git ကိုအောင်အောင်မြင်ကျွန်တော် install လုပ်လို့ပြွားရဖြစ်ပါတယ်ကျွန်တော်စာသုံးလို့ရဖြစ်ပါတယ်ဟုတ်ပြီအဲ့တော့တခြားကျရင် window မှာ error တက်တာလေးတစ်ခုရှိပါတယ်ကျွန်တော်ဒီလိုမရနိုင်ခဲ့ဘူးဆိုလို့ချင်းသူကဘာလို့ကြည့်တင်လဲဆိုတော့ကျွန်တော်error တက်တဲ့ဟာလေးကိုဖြေရှင်းလေးကိုကျွန်တော်တခါလေးပြောပါပြီမယ်။ဒါ error တက်တဲ့လူတွေမှာပဲဒီအပိုင်းလေးကိုကြည့်ပေးပါ။ window မှာ error တက်နေခဲ့လို့ရှင်ကြည့်ရမယ်အပိုင်းလေးပါ။ဟုတ်ပြီနော်။အဲ့လိုမှမဟုတ်ရင်လည်းကြော်သွားလို့ရပါတယ်ဒီအပိုင်းလေးကို။ okay error တက်တဲ့အပိုင်းလေးကျွန်တော်ပြမယ်နော်။ check 1ဆိုတဲ့ video လေးဟိုပုံလေးကျွန်တော်ဖွင့်လိုက်မယ်။ okay အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဒီဟာလေးမှာတော့ဆက်ရပါတယ်။ဘယ်ကဆက်ရလဲဆိုတော့ကျွန်တော်ဒီ window key လေးကိုနှိပ်လိုက်။ window key လေးကိုနှိပ်ပြီးရင်ကျွန်တော်ဘာရှာမလဲဆိုတော့ဒီ environment variable ဆိုတဲ့ဟာလေးကိုရှာလိုက်။ဟုတ်ပြီနော်ဒီ environment variables တွေကိုဝင်လာပြီဆိုလို့ရှင်ကျွန်တော်တို့ဒီအောက်ကဒီ pathpath ဆိုတဲ့ဟာလေးကိုနှိပ်လိုက်နှိပ်ပြီးကျွန်တော်ဒီမှာဘာပေါ်လာလဲဆိုတော့ဒီလိုမျိုးလေးပေါ်လာလိုက်ဟုတ်ပြီနော်ဒီလိုမျိုး file လေးတစ်ခုပေါ်လာမယ်အဲ့ဒီမှာကျွန်တော်လမ်းကြောင်းထည့်ပေးပို့လို့ရတယ်လမ်းကြောင်းမှာဘာရှိလဲစစ်ရဘာကိုစစ်ရမလဲဆိုတော့ဒီအောက်ကလမ်းကြောင်း၃ခုပါလာမှာပါလာစစ်ပါဒီလမ်းကြောင်း၃ခုမပါဘူးဆိုရင်ကျွန်တော် error တက်တတ်ပါတယ်ကျွန်တော်ဒီ git version ဆိုပြီးစမ်းလို့ရှင်မရပဲဖြစ်တတ်ပါတယ်ဟုတ်ပြီနော်ဒီ၃ခုပါလာမှာပါလာစစ်ပေးပါဒီ၃ခုမပါရင်ကျွန်တော်ဒီမှာ new ဆိုတဲ့ဟာလေးနှိပ်ပြီးတော့အဲ၃ခုကိုတစ်ခါထည့်ပေးပါထည့်ပေးဒီမှာ okay လေးနှိပ်ပါလိုက်အဲ၃ခုဝင်သွားပြီဆိုလို့ရှင် git version ကိုပြန်ဆက်လိုက်ပါရပါပါလိမ့်မယ် okay အဲ့ဒါကတော့ဒီဟိုဟာနဲ့ပတ်သက်တဲ့ဟာလေးပေါ့နော်ကျွန်တော်တို့ git and github နဲ့ပတ်သက်တဲ့ installation setup ပြီ okay အဲ့တော့ဒီ installation setup ကဒီအဆင့်ဆိုကျွန်တော်ပြီးသွားပြီအဲ့တော့နောက်ဆုံးဒီ setup အောင်မြင်လားမအောင်မြင်လားဆက်ချင်တယ်ဆိုလို့ချင်းကျွန်တော်ဒီ command line အနေနဲ့ကျွန်တော်တော့စစ်ကြမယ်ဘယ်လိုစစ်ရမလဲ git version okay အဲ့လိုလေးဆက်လိုက်ဒါဆိုအဆင့်ပြီးသွားပြီဒါကကျွန်တော် window or linux or mac os ကိုသုံးမျိုးလုံးမှာဒီပုံစံပဲစစ်ကြတယ်အဲ့လိုမျိုးလေးပေါ်နေပြီဆိုတော့ menu တော့အောင်မြင်သွားပြီလို့ပြောလို့ရတယ် okay အဲ့တော့ကျွန်တော်စပြီးတော့ကျွန်တော်ဘာကိုမိတ်ဆက်ပေးမလဲဆိုတော့ command line interface ကိုစမိတ်ဆက်ပေးမယ် command line နဲ့ပတ်သက်ပြီးကျွန်တော်စမိတ်ဆက်ပေးမယ်ဟုတ်ပြီနော် okay ကျွန်တော် linux ကိုစာရေးပြပြခြင်းနဲ့ကျွန်တော်ဒီ linux မှာကြတော့ဒီအခုရောက်နေဒီနေရာလေးပေါ့အဲ့နေရာလေးကဘာကိုညွှန်းလဲဆိုတော့ကျွန်တော်တို့ဒီ file လေးကို folder လေးကိုဖွင့်လိုက်ပါဟုတ်ပြီနော်ဒီ folder လေးကိုဖွင့်လိုက်ပြီးတော့ကျွန်တော်နည်းနည်းလေးတည်လိုက် okay ဒီနေရာကိုညွှန်းတာပါဒီ home ဆိုတဲ့ page ကိုညွှန်းတာပါဒီ home ဆိုတဲ့ဟာကိုရောက်နေကိုပေးထားတဲ့ကိုဆက်ရဲ့နာမည်နဲ့
ကျွန်တော်ပြောတာမှာနေခဲ့ရှိတော့ကျွန်တော်ပြောတာနည်းနည်းလွဲနေခဲ့ရှိတော့ကျွန်တော်ဒါပြီးမေးလို့ရပါတယ်ကျွန်တော်ရှာပေးပါမယ်ဟုတ်ကဲ့နော်โอเคအဲ့တော့ကျွန်တော်ဒီ window ဘာကျွန်တော်ပြောပြမယ် window ဘာမှာကျွန်တော်ဒီနေရာမှာကျွန်တော်ဒီလိုမျိုးလေးနာမည်ပဲရေးတယ်မှာမဟုတ်ဘယ်ရောက်နေမလဲဆိုတော့ဒီ CD ကနေတဆင့်
ကျွန်တော်အခုဘယ်ရောက်နေလဲဆိုတော့ကျွန်တော်ဒီ root type ကြီးရောက်နေအဲ့ root type ကြီးရဲ့တစ်စင်ဘယ်သွားမလဲဆိုတော့ နေလိုက်ပါအဲ့ဒါဆိုဘာဖြစ်သွားလဲဆိုတော့ဒီ i4ရာကျွန်တော်ကတခါကောက်ဒေါ့ဆိုပြီးတော့နေလိုက်ပါအဲ့ဒါဆိုဘာဖြစ်သွားလဲဆိုတော့ဒီ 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 i4ရာကျွန်တော်ကတခါကောက်ဒေါ့ဆိုပြီးတော့နေလိုက်ပါအဲ့ဒါ
ပေါ့ inner storage ကိုကျွန်တော်တည်ဆောက်လိုက်မယ် okay အဲ့ဆိုဒီ folder ကဘယ်ထဲဆောက်ဘယ်ထဲတည်ဆောက်တာလဲကျွန်တော်ကြည့်ကြရအောင်ဒီထဲမှာ folder မဟုတ်လားကြည့်ကြည့်ကြရအောင် okay ဒီမှာကြည့်လိုက်ပါ inner storage ထဲမှာဟုတ်ပြီနော်ကျွန်တော်တို့တခါရဲအခုဒီ code dot ဆိုတဲ့ command လေးကိုကျွန်တော်ရှင်းပြတာဖြစ်ပါတယ်နော် code dot ဆိုတာအများကြီးပို့အသုံးဝင်လို့ပါကျွန်တော်ပုံမှန် open ဆိုပြီးတော့ဒီ VS Code က default ပါတယ်ဒီ open ဆိုတဲ့ဟာကြီးနဲ့ကျွန်တော်တို့သွားတာအရင်ကြပါတယ်ပို့လဲရှုပ်ပါတယ်အဲ့တော့ကျွန်တော်ပို့ပြီးမြန်အောင်မယ်ဆိုလို့တခါရဲတင်ပြတာဖြစ်ပါတယ် live ပြီးမှတ်ထားပြီပါဟုတ်ပြီအဲ့ဒီ code dot နဲ့ code နဲ့ဘာပါလဲဆိုတော့ code ဆိုတဲ့ဟာလေးကကျွန်တော်VS Code ဒီ new window အသစ်ဖွင့်ပြရဖြစ်ပါတယ်ဟုတ်ပြီနော်ဘာ folder မှမထည့်ထားတဲ့ဟာအသစ်တစ်ခုဖွင့်ပြရဟုတ်ပြီနော်ဒီမှာဘာ folder မှမထည့်ထားဘူးဟုတ်ပြီဒီမှာ open folder တစ်ခုရွေးပြရတယ်ဒါအသစ်ဖွင့်ပြရအဲ code dot ကကျတော့အခုရောက်နေလက်ရှိနေရာကိုကျွန်တော်ဖွင့်ပြလိုက်တာ okay ဒီနေရာလေးပေါ့ဒါအခုရောက်နေလက်ရှိနေရာဖွင့်ပြထားတာဟုတ်ပြီနော်အဲ့လိုလေးကြွဲကြပါတယ်အဲ့တော့ဒါလေးသိပြီဆိုလို့ရှိရင်ကျွန်တော်တို့ကောင်းအောင်အလုပ်လုပ်လို့ရပြီကျွန်တော်တို့ဒီ git နဲ့ပတ်သက်ပြီးကောင်းအောင်သွားလို့ရပြီ okay အဲ့တော့ကျွန်တော်တို့ကဒါလေးကိုပြန်ဖွင့်လိုက်မယ်ဒါလေးကိုပိတ်လိုက်မယ်အခုနောက်နဲ့မိတ်ဆက်ပြီးမှာ VS Code ထဲမှာရှိတဲ့အဲ terminal လေးကိုကျွန်တော်နည်းနည်းလေးမိတ်ဆက်ပြီးမယ် okay ကျွန်တော်တို့ဒီမှာဘာနှိပ်မလဲဆိုတော့အဲ terminal လေးကိုပြန်ဖွင့်လိုက်မယ်ကျွန်တော်တို့ဒီအခုနောက်သွားတဲ့ဟာလေးကိုဒီ my new folder လေးကိုကျွန်တော် VS Code နဲ့ဖွင့်မယ်အဲ့လေးကိုလိုက်ပြီးတော့စမ်းကြည့်ကြပါကျွန်တော်တခါလေးကျွန်တော်command တွေနဲ့ကျွန်တော်လုပ်ပြမယ်နော်မိတ်ဆွေတို့နည်းနည်းလေးအကျင့်ရအောင် cd desktop ထဲသွားမယ် pin my new folder ဆိုကျွန်တော်သွားမယ် okay ပြီးရင်ကျွန်တော်ဒီမှာ code dot ဆိုပြီးကျွန်တော်တို့ရွေးလိုက်မယ် okay ဒါဆိုဒီမှာပေါ်လာပြီဟုတ်ပြီနော်ဒီ folder လေးတခါလေးဝင်သွားပြီကျွန်တော်ဒီမှာဒါလေးပိတ်လိုက်မယ် okay ဒါဆိုကျွန်တော်ဒီမှာစရင်မိတ်ဆက်ပြင်တဲ့ terminal ရပါလို့ဒီရတယ်ဒီ terminal လေးကိုနှိပ်လိုက်ပါပြီးရင် new terminal ဆိုတာနှိပ်လိုက်ပါ okay ဒါဆိုဒီမှာကြည့်လိုက်ပါဒီ terminal လေးကတခါလေးဒီမှာပေါ်လာပါလိမ့်မယ်ဒါကဘာနဲ့ချွတ်ဆွတ်တူလဲဆိုတော့ကျွန်တော်ဒီမှာအပြင်မှာဖွင့်လာတဲ့ command line ဖြစ်တဲ့ဒီ terminal နဲ့ကျွန်တော်တူနေပါလိမ့်မယ်ဟုတ်ပြီနော်ကျွန်တော်တို့ကဒီ VS Code ကိုဘာလို့သုံးရလဲဆိုတော့အကြောင်းပဲကြာအဲ့ဒါကြောင့်ကျွန်တော်ဒီ terminal လေးကနေတခါရဲကျွန်တော်ရေးပြီးအလုပ်လုပ်ချင်လို့ပါဟုတ်ပြီနော်ကျွန်တော်ဒီမှာအပေါ်မှာ source code နဲ့ပတ်သက်တဲ့ project တွေကျွန်တော်ရေးမယ်ဟုတ်ကျွန်တော်ရေးပြီးတော့ဒီအားလေးကိုကျွန်တော် control access save လိုက်မယ်လားဟုတ်ပြီနော် save လိုက်ပြီးလို့ကျွန်တော်ဒါကို keyboard တင်မယ်ထား keyboard တင်မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုဒီမှာ git နဲ့ပတ်သက်တဲ့ command ဒီအောက်မှာ run အပေါ်မှာကျွန်တော် project ကိုလည်းကျွန်တော်အခြေအနေကြည့်နေလို့ရမယ်ကျွန်တော်ဒီအောက်မှာ git နဲ့ပတ်သက်တဲ့ဟာတွေကိုလည်းကျွန်တော်လုပ်လို့ရမယ်အဲ့ဒီတော့ကျွန်တော်က VS Code ကိုယူလိုက်တာဖြစ်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ VS Code ကိုတခြား supply လို့ပါလို့ဆိုလို့ရှိရင်တွင်းလို့တော့ရမယ်ထင်တယ်ဒါပေမဲ့ဒီလိုတော့အဆင်မပြေဘူးကျွန်တော်ထင်တယ်အဲဒီတိုင်းမဟုတ်လို့ရှင်လည်းဒီ terminal ကြီးနဲ့ပဲအပြင်ကတစ်ဆင့် run နေရမှာဆိုတော့လည်းတစ်ခု software နှစ်ခု run လာပြီးကြည့်နေရတယ်မျိုးလုံးထဲမှာကြည့်ရတာအဆင်မပြေဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ကတခါရဲ VS Code ကိုယူနေတာဖြစ်ပါတယ် VS Code ကတခါရဲကျွန်တော်ကြည့်ပြီးကျွန်တော်အလုပ်လုပ်လို့ပါလို့ရပါတယ်အများကြီးလည်းပို့ပြီးအဆင်ပြေပါတယ်ဟုတ်ပြီနော်ပြီးတော့ကျွန်တော်ဒီတခါရဲသူက VS Code ကိုကျွန်တော်ဖွင့်လိုက်ပြီးဆိုတော့ねကျွန်တော် folder လေးထည့်ထားရဆိုလို့ရှင်ကျွန်တော်ဘာသူကလုပ်ပြီးလဲဆိုတော့ old terminal တစ်ခုဖွင့်လိုက်မှထားပါ new terminal ဆိုကျွန်တော်ဖွင့်လိုက်သူကဘာလုပ်ပြီးလဲဆိုတော့ဒီမှာကြည့်လိုက်ပါကျွန်တော် my new folder ဆိုပြီးတော့ကျွန်တော်ထည့်ထားတဲ့ folder လေးကိုသူကတစ်ခါလေးလမ်းကြောင်းလေးကိုညွှန်ပေးထားပါတယ်အဲ့ဒါလည်းကျွန်တော်အသုံးဝင်ပါတယ်ဘာလို့လဲဆိုကျွန်တော် you command box ကိုဖွင့်လိုက်မှဆိုသူကဘာလုပ်ပြီးလဲဆိုတော့သူကတစ်ခါလေးဒီ root folder ပဲသူကအမြဲရောက်ရောက်ပါတယ် root folder ကနေပဲသူကပုံမှန်လာတယ်ဟုတ်ပြီနော်ကျွန်တော်နောက်ထပ်အစ်စ်ဖွင့်ကြည့်အောင်နောက်ထပ်အစ်စ်ဖွင့်လိုက်သူက root folder ပဲရောက်သွားတယ်ဟုတ်ပြီနော် VS Code ရဲ့အားသာကြရတော့အဲ့ဒါပါသူကကိုရောက်နေတဲ့ folder ကိုသူကတစ်ခါလေးညွှန်ပြပေးထားပါတယ်အဲ့တော့ကျွန်တော် VS Code ကိုသုံးတာဖြစ်ပါတယ် okay ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲကျွန်တော်ဒီလောက်သိတာပြီဆိုလို့ရှင်ကျွန်တော်ကောင်းကောင်းရပါပြီလို့ပြောလို့ရတယ်နောက်တော့သင်္ကန်းစာတစ်ခုမှာ GitHub ကိုကျွန်တော်ဆက်သွားကြအောင်ကျေးဇူးတင်ပါတယ်ခင်ဗျ